so bam bam low da take and chao da ya de ba ma ma pin te bu do lu myo a chao do ra be ba chao ni le a lo me na ma chao lo ya ma la tai tru ma myao ni le ပြောရဲအကခုစိုးရကိုဆဲပါမမလို့ရဲတဲ့ငနေအခုတော့တတ်တည်ရနေမင်းတို့ရမကြောက်ရတော့အမတို့လုတ်ပေးခဲ့တာလဲအပြေကရှင်းရှင်းလေးညံနေမနေကြပါနဲ့တောင်းမနဲ့နောက်တစ်ခါခွေးဒီမပြစ်ပြရသေးနဲ့စံသာလူကြီးပေါ်လဲမမနိုင်လောက်တော့ဘူးရဲ့လူကြီးရဲ့မိရှောင်းမှာအဖို့ဆဲဝမ်ခွဲဆိုလဲမကြောက်နေလဲအဲ့လိုမင်းရမကြောက်လို့ရမလားတာရဲ့တို့မှပြောက်နေလဲ ကိုယ်စိုးရကိုဆဲပါမမလို့ရဲတဲ့ငနေအခုတော့တတ်တည်ရနေမင်းတို့ရမကြောက်ရတော့အမတို့လုတ်ပေးခဲ့တာလဲအပြေကရှင်းရှင်းလေးညံနေမနေကြပါနဲ့ငါတောင်းရတယ်နောက်တစ်ခါခွေးဒီမပြစ်ပြရသေးနဲ့စံသာလူကြီးပေါ်လဲမမနိုင်လောက်တော့ဘူးရဲ့လူကြီးရဲ့တမိရှောင်းမှာအဖို့ဆဲဝမ်ခွဲဆိုလဲမကြောက်နေလဲအဲ့လိုမင်းရမကြောက်လို့ရမလားတာရဲ့တို့မှပြောက်တွေနဲ့ I don't know.